မိုးလာအစုံတစောင်းမုံတောင်သူရွှင်ပြုံးတစောင်းမုံဖုံးတုံးလုံးတုံးတစောင်းမုံဆိုတဲ့ဆိုရုံများအတိုင်းတစောင်းမုံလာဟာမြမဆန္ဒလရာသီများထဲမှာအတ္တမမြောက်လာဖြစ်ပြီးမိုးရသည်အကုန်လုံးကလက်ခက်ကျေတာရများထွန်းလင်းတဲ့လာလေဖြစ်ပါတယ်။လေယာဆိုင်ခင်းကွင်းပြင်တွေမှာလည်းစဘာကောက်နယ်များရှင်သန်ပြေပြူးလာတွေကိုမြင်တွေ့ရတာကြောင့်တောင်သူလေသမားများရှင်ပြုံးပြုံမြင်ကြတဲ့အချိန်ကာလလေးဖြစ်ပါတယ်။တစောင်းမုံလာရဲ့ပထမလာဝက်ဟာမိုးရသည်ကိုအကျုံးဝင်ပြီးဒုတိယလာဝက်ကစပြီးစောင်းရသည်ကိုအကျုံးဝင်လာကြောင်းမိုးနှောင်းဆောင်ဦးတာယာကြည်နူးွယ်လာတလာလေးဖြစ်ပါတယ်။ဒီလာရဲ့ရာသီပိုင်းကတော့ခဝဲပိုင်းဖြစ်ပါတယ်။ဒီစာမုံလာမှာဗုဒ္ဓဘာသာဝင်များကုသိုလ်ယူဆင်နွှဲကျင်းပတဲ့ပွဲတော်ကတော့ညံ့ညိုင်ဆိုင်ဆိုင်ကျင်းပလေးရှိတဲ့ကထိန်ခင်းပွဲတော်ပဲဖြစ်ပါလိမ့်ရှင်။တခါလေးတော့ကထိန်ပွဲလှည့်လာတာဆိုတော့ပင်ပန်းလာကြပြီလားမပင်ပန်းပါဘူးဖေဖေတနေ့မှတခါလေးဒီတဆောင်တိုင်းအချိန်မှာကထိန်လူရကပြောပါရဲ့ဗျာအော်ကောင်းတာပေါ့ဗျာကောင်းမှုကုသိုလ်လုပ်တဲ့နေပြောလို့ဆိုတော့ဝမ်းသာကြပါပဲเนาะအေးဒါတဲ့ကထိန်ပွဲတွေလိုက်ပြီးတော့လှည့်နေတယ်ဆိုပေမဲ့ကထိန်နဲ့ပတ်သက်လို့သိကြလားသိတော့မသိဘူးဗျာဟုတ်လားအော်အဲ့ဒါဆိုလို့ရှိရင်သိချင်တာလေးတွေရှိရင်ဖေဖေမေးလို့ရပါတယ်เนาะဒီလိုလေအဲ့လိုမျိုးမျိုးကိုရှင်းပြအောင်။အော်အေးကောင်းတာပေါ့ကဲ။ပြီးတော့ခုခေတ်အဲ့ဒါလေးတွေတည်ထားဖို့ကောင်းတာလို့နော်။ပထမဆုံးတပည့်တော်သိချင်တာလေဒီကထိန်ဆိုတာတပည့်တော်အခုဒီပြောပါပါနဲ့လှည့်လာခဲ့တယ်။ကထိန်သင်္ကန်းတွေလည်းကတ်ခဲ့ပေါ့။ဒါပေမဲ့ကထိန်ဆိုတာဘယ်ဝင်နေရဆက်ပြီးတော့ဖြစ်ပေါ်လာလဲဆိုတော့မသိဘူးခင်ဗျာ။အဲ့လေးရှင်းဆုံးရှင်းပြပြောပါဗျာ။ဟုတ်ပြီဗျာ။ကထိန်ဆိုတာကဦးဇင်းတို့ဖျားရှင်ကိုရမြကြီးတတ်တော်ထင်ရှားရှိစဉ်အခါကပေါ့။ပါဝါပြည်လို့ခေါ်တဲ့ပါဝေကတိုင်းသားဗတ်တဝက္ခီညီနောင်၃ချိန်ဆိုတာရှိတယ်။အဲသူတို့ကသင်္ကန်းဝယ်ပြီးတော့ဝါဇုဥမှာဖျားဖူးမယ်ဆိုဖျားရှိတဲ့အထံကိုလာတဲ့အချိန်ခါမှာလန်ခီမှာပဲတာကိတမျိုးကိုအရောက်ဝါဆိုရက်ရောက်သွားတာနဲ့ဝါဆိုလိုက်ကြရတယ်အဲ့တော့ဖျားဖူးခွင့်မရသေးဘူးပေါ့အဲဝါရုံသုံးလပတ်လုံးအဲ့တာကိတမှာပဲနေပြီးတော့တာကိတနေပြီးတော့ဝါကျွတ်တဲ့အချိန်ပဝရဏပြုတ်ပြီးတဲ့အချိန်မှာဖျားဖူးသွားကြမယ်ဆိုပြီးတော့ဖျားရှိတဲ့အထံကိုအလာလမ်းမှာမိုးရီလီလီကြတော့လန်ခီကရှင်ဘွက်တီအတိပြီးတော့အဲဒီရှုံးဘွက်တွေနဲ့သင်္ကန်းတွေမှာပေးရန်နေဆိုတာကသင်္ကန်း၃၀ပဲဝယ်ခွင့်ရှိတယ်။တင်းပိုင်ရဲ့ဧကတိရဲ့ဒုကုတ်ရဲ့ဆိုတော့၃၀ပဲရှိတယ်ပေါ့နော်။ဒီသင်္ကန်း၃၀ပဲရှိတာအပူတွေပါတွေမရှိမရှိတဲ့အခါကျတော့ဒီသင်္ကန်းတွေမှာကရှုံးနေဘွက်တွေပေးဒီသင်္ကန်းအပေးနဲ့ပဲသွားပြီးတော့ဖူးခဲ့ရတယ်။ဖူးတော့ဘုရားကနေပြီးတော့ခြေသားတို့လက်ခေမှာအစင်ပြေကြရလားအကျိုးကြောင့်ဒီလိုမေးကြတာပေါ့။မေးတော့မှန်လားပါဗျာတပည့်တို့လန်ခေးမှာရွှွန့်နှုန်နေဖြက်လာတဲ့အတွက်တပည့်တို့ခန္ဓာကိုယ်မှာသင်္ကန်းတွေမှာရွှွန့်နှုန်နေပေးနေပါတယ်ဗျာဆိုလျှောက်တော့အဲဒီချိန်မှာအင်းဒီလိုဆိုရင်ငါ့ရဲ့တပည့်သားတန်ခါတော်တွေသင်္ကန်းအနေနဲ့အခက်ခဲဖြစ်ကြလိမ့်မယ်ကဲဝါလာကင်းလို့တရင်ကျွတ်တဲ့အချိန်ခါမှာကထင်းသင်္ကန်းခင်းခွင့်ပြုမယ်ဆိုပြီးတော့ကထင်းသင်္ကန်းဆိုတာခွင့်ပြုခဲ့တာအဲဒီဟာနေစပြီးတော့ခွင့်ပြုခဲ့တာမတိုးသင်္ကန်းနဲ့ကထင်းသင်္ကန်းကတူတူပဲလားဗျာအဲကထင်းသင်္ကန်းနဲ့မတိုးသင်္ကန်းတော့တူတာတော့အတူတူပါပဲမတိုးသင်္ကန်းလို့ဘာကြောင့်ခေါ်ရတယ်ဆိုတော့ကထိန်ဆိုတာကကထိန်သင်္ကန်းတကာတော့ကကထိန်သင်္ကန်းကတ်လိုက်တယ်အလူကထိန်သင်္ကန်းအလူခံပြီးတာ ਨੇ အဲ့ဒီရက်အတွင်းမှာပဲအဲ့ဒီရက်မှာပဲတခါတည်းကထိန်ဆိုတာခင်းရတာအဲအဲ့ဒီရက်ဟိုအာယုံတက်ကြော်တာ ਨੇ တပိုင်း ਨੇ အဲ့သင်္ကန်းကတိုးသွားတယ်အချိန်ကာလတိုးသွားတယ်လို့ခေါ်တော့အဲ့တော့အချိန်ကာလမတိုးခင်မှာကထိန်ခင်းရတယ်အဲ့ဒါဘူပဲကထိန်ကထိန်သင်္ကန်းကိုပဲသူတို့မတိုးသင်္ကန်းလို့ခေါ်ကြတာကထိန်သင်္ကန်းကတ်လို့ရတဲ့အကျိုးကျေးဇူးကိုလည်းပြောပြပါအောင်ဗျ။အဲကထိန်သင်္ကန်းကတ်လို့ရတဲ့အကျိုးတခြားသင်္ကန်းတွေလည်းမတူဘူး။ကထိန်သင်္ကန်းကသူကကတ်လူတဲ့လူတကာကထိန်လူတကာလူမာတွေမာရောသင်္ကန်းကထိန်သင်္ကန်းလူခံရရှိတဲ့ကျောင်းတိုက်ကတန်ကားတွေရောသူကအကျိုးရှိတယ်ပေါ့နော်။အဲလူရှင်လူတကာမာတွေမာလည်းပဲဇနေတိသတိတံပါကံဆိုတဲ့အတိုင်းတူသောအကျိုးတရားပေးပါတယ်။တူသောအကျိုးတရားက၅မျိုးပဲရတယ်ပေါ့နော်။နံပါတ်၁ရနိုင်တဲ့အကျိုးတရားကသွားလို့ရသွားဘေးရန်များကင်းညာကထိန်အကျိုးတဲ့။
กระเทงเด้งอันลุเชียมยาดีตัวเจเนคีตัวบาเดแล้วคีมาบีอันเดรีดีมาชิวเดอันนอกเสียไตไข่ดีมาชินันเจนสุดเดจูเดียยาเดแต่หน้าเดียยาเดจูเดียนอกจากคู่ตาเดียคู่เมียมาจากกระเทงจูเดมิมิเอพิซิโอซารีมิมิลูมาชิเวเนติดันเจทากะแต่คู่เดียดีคู่ลูเมียกูลูลูเมียกูเดแต่กระเทงยังจูเดียกูเนาะแต่หน้าเนี่ยจูเดียนอกหน้าตรงจูเดียกะซาลูยาซาပြန်ရံများကင်းညာကထိန်အကျိုးတဲ့ကထိန်အလူရှင်နေသည်တဲ့အစားတော့အတွက်နဲ့ဘေးဥပါမဖြစ်တော့ဘူးအစာစိတ်တင်တာတို့အစာမာတာတို့အစိမ့်မိတာတို့မဖြစ်တော့ဘူးတဲ့နံပါတ်လေးအကျိုးတရားကဖြစ်လာပစ္စည်းမယော်နီလူပြီးကထိန်အကျိုးတဲ့မိမိမှာရရှိထားတဲ့ပစ္စည်းတွေဖြစ်လာတဲ့မိမိအတွက်ဖြစ်လာတဲ့ပစ္စည်းတွေတဲ့ဘလောက်လူလူဘလောက်ပြပြမယော့တော့ဘူးယော့သွားပြီဆိုလို့ရှိရင်လည်းပဲသူကလူလူတိုးဝလာခြင်းဆိုတဲ့အကျိုးတရားနောက်နံပါတ်5အကျိုးတရားကတော့မိမိမပေးရဖို့ဝေးတတိဖြစ်ယူကထိန်အကျိုးတဲ့မိမိရဲ့ပစ္စည်းတွေကိုမိမိကမပေးဘဲနဲ့တပါးတခြားသောသူတွေဘယ်သူမှယူလို့မရဘူးရန်သူမျိုး၅ပါးကနေမိမိဘက်ကဘလို့ပဲလူလူလူယူလို့မရဘူးတဲ့မိမိကပေးခြင်းစိတ်ရှိမှသာလျှင်အဲ့ဒီပုံစံတွေမိမိပေးတဲ့ပစ္စည်းကိုရနိုင်တာအဲ့တော့ဒါအလုံးမတမ်းမှမုံမြတ်တဲ့ကထိန်ရဲ့အကျိုးတရားတွေပေါ့နော်ဒီကလေးပေါ့ဟုတ်ပါဘူးပေါ့ပြောပါမယ်ကထိန်ကလည်းကဲ့လို့ပြောရဲအကျိုးချင်းစိတ်ပါကျေရလေးဆုံးပို့ပြီးတော့လေတက်ပြီးပြပါတော့နောက်တစ်ခုသိနေတာလေပြီးတော့ငငယ်လေးကလည်းကထိန်ကထိန်ဆိုပြီးတော့ကြားဘူးတယ်အမေအဲ့ကထိန်ကဘယ်ကနေဘလို့ဆင်းသက်လာလဲဆိုတော့အဲ့ဘောရတဲ့အတိတ်ပဲလေးလည်းရှင်းပြအောင်ဗျာအင်းကထိန်ဆိုတာကကဋ္ဌိနာခေါ်တာပေါ့နော်ပါဠိလိုချက်ကဋ္ဌိနာကဋ္ဌိနာဆိုတော့မြဲမြံခြင်းဘာတွေမြဲမြံတာလဲဆိုလို့ရှိရင်ကထိန်သင်္ကန်းကတ်လူခြင်းကြောင့်တဲ့အဲအလူခံတဲ့ရဟန်းတော်တွေမှာရောအလူရှင်တွေမှာပါတဲ့အကျိုးတရားတွေမြဲမြံခြင်းဒါကိုကဋ္ဌိနာလို့ခေါ်တာပေါ့စာလူပြောရမယ်ဆိုလို့ရှိရင်ဘုဒ္ဓတည်းတိလကတိကတိယတိတိကတိနံနဲ့ဘုရားအစရှိတဲ့အရိယသူတော်ကောင်းတွေအလုံးမတမ်းမှချီးမွမ်းတဲ့အရာမလို့ကထိန်လို့ခေါ်တာပါတကယ်တနည်းမှာတလမှာတကြောင်းတကြောင်းမှာတစ်ကြိမ်သာလည်းပြုလုပ်ခွင့်ရှိတယ်ကထိန်ခင်းရင်တဲ့တကားတွေကလာလျှောက်မှသာလို့ရှိရင်ဒါလည်းရန်တော်များအနေနဲ့လက်ခံကောင်းတာဟာတကားကြီးဥစဉ်ကြောင်းမှာကထိန်မရှိဘူးဖုံးဖုံးကြောင်းမှာကထိန်မရှိဘူးလို့ပြောခွင့်မရှိဘူးအရင်ဆုံးလက်ခံထားတဲ့သူပဲဆက်ပြီးတော့ခင်းခွင့်ပေးရတယ်အဲနောက်မှလာပြီးတော့ဩဝတ္ထုတွေအများကြီးနဲ့လာပြီးတော့ခင်းရင်လို့ပါဆိုလို့အဲ့ဒါကိုခွင့်ပြုလို့မရဘူးအရင်လာလျှောက်ထားတဲ့သူပဲလက်ခံရတာဒါကထိန်ရဲ့ထူချာမှုတစ်ခုပေါ့နော်ပြီးရတော့ခုမြေတိလေကလေးတရားပြတဲ့အချင်းပြောပြီးရတော့ကျင်းမှုပြတာတည်းရှိပါရဲ့ဗျာအေးဘုံဘဝလည်းပဲအခုလိုဘုရားဘာသာလမ်းကြောင်းလေးတွေနဲ့ပတ်သက်လို့သိကျင်တာလေးလာပြီးတော့မေးတဲ့တကားလေးတို့ဥစဉ်ကျေးဇူးတင်တယ်ဒါမှသာလည်းဘုံဥစဉ်တို့သိထားတဲ့အတိလေးတွေကိုတကားတကားမလေးကိုဘုံပြန်ပြီးတော့ဖြန့်ဝေရတာပေါ့နော်အေးဟုတ်ပြီဘာပြောနော်ဒီနေ့ဆရာတော်ရှင်းပြတဲ့ကထိန်နဲ့ပတ်သက်တာရဲ့ဘောက်တတော်တော်လေးကိုမှတ်သားကြရမယ်ဟုတ်ကဲ့ဘုရားပြရည်လည်းအများကြီးရိုင်းတော့ငါတို့မသိတဲ့အကြောင်းတွေဟုတ်တယ်နော်ဈေးဈေးလိုက်ပြီးကြွားနေပြီးတော့ဇာမုံးလိုက်ပြီးနေတည်တနိုင်ငံလုံးပါပေါ့နော်နည်းနည်းရဲမှကျင်းပါကြရတာအမိုးရှိတဲ့ဖရီးဇာပင်နဲ့တီးမုတ်ကားခုံနဲ့ဒီလိုမြင်ကွင်းတွေကိုကြည့်လို့ရှိရင်ဒါငါတို့ညီမလေးမျိုးတွေရဲ့စေတနာတရားဘလောက်ထက်တယ်လဲဆိုတာမြင်ရတယ်ဟုတ်မယ်လေဘယ်နေရာတစ်ခုရှိရဲ့ဟာအခုခေတ်လူတွေကလေသူတို့ကပရိသေလှည့်ပြီးတော့လေပုံချောင်းကိုပို့လိုက်တာနဲ့သူတို့ကကထိန်လှူတယ်လို့ပဲထင်နေရအဲတကယ်ကထိန်ရဲ့အနှစ်သာရအောင်ကြတော့သူတို့ကမသိကြအောင်ခွာအခုနင်းသိပါရဲ့ဆိုဆရာကြီးလုပ်ရရဲ့အမဆရာမကဲပါစကားစာရည်လည်းဖြတ်တော့ဟာညနေကျရင်အိမ်မှာမစရီဘူးတော့ကြာမယ်လာခဲ့နော်အဆင်စီးပေါင်းခါမယ်ပေါ့အေးဟုတ်ကိတာပါကိတာတည်းရမယ်အေးဟုတ်တယ်โอเคအဆုံရဲစီပါခေါ်ခဲ့အေးခေါ်ခဲ့ဟုတ်တယ်အခုသွားမယ်တော့ဒီတားတားအဲ့ကဟာအော်လာပြီမလေးလာကြလာကြနောက်ကြလိုက်တိုင်းတော့မမလေးဘာလို့လုံနေရလဲဒါမမမဲစလီမူတော့အပေါ်အဆင်ပြေမယ်အဲ့ဒါဆိုရင်မလေးစောက်လို့ရပြီနော်မလေးငါစောက်ရမှာပေါ့လာဝိုင်းလုံပေးနေအောင်ဩမသိပါဘူးငါအစားသောက်ဆိုဝီးရကောင်းတာလားဒါနဲ့နေပါဦးတစောင်းတိုင်းလာပြီနေမှာဒီမဲစလီမူတော့စားလို့ရှိရင်စေစွန့်ထက်တယ်လို့ဘယ်ပညာရှိကပြောခဲ့လို့ဟာဒီကစားမုန်းလာပြီနေရဒီရေပင်တစ်ပင်နေရတဲ့စေစွန့်ဝင်နေပါအဲ့ဒါမှမဟုတ်အရင်ရှိကြတဲ့အခုချိန်အထိဒီမဲစလီမူတော့စားတဲ့အခြေအနေပါလားပြီးတော့လေလေခံကဆောက်ထဲမှာဖတ်ပူတာကြတော့လေဒီဆေးပင်အပေါအောင်ပေါ့နော်ဆောက်လျှောက်တဲ့ဒီနှက်တရားတဲ့အဲဒီမက်ဆလီပင်ဆောက်နမင်းချင်းချံကိုလာပြီးတော့ခါးစားချတာတဲ့
အဲ့ဒါမို့လို့အဲ့ဒီနေ့ညအဲ့ဒီအချိန်မှာပေါ့နော်အဲဒီမက်ဆလီဘူးကိုစေးပေါင်းခါလို့အစီရင်ပြုလုပ်တာတဲ့အဲကောင်းတယ်ဆိုပြီးတော့ဟာစေးပေါင်းခါရင်လို့ခေါ်တာတဲ့ဆရာမိုင်းနော်ဆရာမိုင်းဟုတ်တယ်ကမီးချေကောင်းဟုတ်တယ်စားကြည့်နော်စားကြည့်မက်ဆလီကြည့်ရအောင်ဘယ်လိုတော့တာကောင်းပါလေဖြစ်မှာပါကောင်းမစားနဲ့အောင်စားနဲ့အောင်အငယ်ဆုံးဆိုတာစားစားနင်းနေစိတ်နေနော်အေးဟုတ်ထားငါတော့စိတ်ပါဗောငါတို့ကဒီချာတုတ်ထားတာဟုတ်ပါဟုတ်ပါဘောပါစိတ်ပုံဝင်တော့နင်းကိုစိတ်ကုတ်လာကလည်းဆက်မလာပဲ။အော်နည်းရကနာ။ငွေစည်းဘူးတုံလည်းပါဘူးကွာ။ဟုတ်ကဲ့ဟုတ်ကဲ့။အော်အရှင်ပြေရောကွာ။ဟင်ငယ်နေကောင်းလား။အာကောင်းပါဗျာ။ကောင်းပါ။ကြားပြီးလဲရောက်နေ။ရောက်တာမကြသေးဘူးနော်။အော်ရေရောတေတော်ပြီ။ဆောင်းတော့လေဒီငွေစည်းဘူးတုံကိုဒီဆောင်မှဆိုင်ဆေးဘက်ဝင်နေဆိုတော့သူ့ဆရာကြီးလို့တေ။ဒီပါသူ့တဘာဝကွာဒီကအခါရက်ပါတယ်လေ။အခါရက်ကဒီကြီးကိုနိုင်တယ်။ဒီကြီးနိုင်တယ်ဆိုတော့အစာကြည်တယ်။နောက်လေတဲ့လည်းပေါ့အခါရက်ရဲ့တဘာဝဒီကြီးနိုင်တဲ့တဘာဝအခါရက်ပေါ်အောင်လို့ယူရဆန်ထည့်စားတယ်။အဲ့ဒါကကြက်တော့ကြောပေါ့နော်ဒါရီကသူ့မြမအစားအစာတွေမှာဆိုလို့ရှိရင်လူတွေကသူ့တွဲဖက်တဲ့အားတွေဆေးဘက်ဝင်လာနေကြီးတယ်အဲ့ဒါပေါ့အော်တန်သွားပြီဒီကားသူ့မှာကြားရတော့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 ဟုတ်ကဲ့အဲ့တော့ဒီကောဒီဇာမုံမှာကြာတော့ဒီကျွန်တော်နောက်ထပ်ပွဲတော်လေးရှိရေးအေးပွဲတော်တွေကတော့မင်းတို့ကြည့်တဲ့အတိုင်းပေါ့ကထိန်ပွဲဟုတ်ကဲ့ကထိန်ပွဲရှိတယ်ကတော့ကထိန်လှည့်ခဲ့မတိုးတင်ခိုင်းရေးရေလောက်တာရှိတယ်ကွာနောက်တစ်ခါမင်းတို့ဘွယ်ကជីမနိုးဘွယ်ခေါ်အဲ့ဒါជីမနိုးလေဒီជីမနိုးဘွယ်ဆိုတာဒီလိုပဲတကောတော့ကတော့အပျော်သဘောပါပဲသူမြန်မာတွေရဲ့ထုံးစံမှာမိကြီးမိန်းသားတွေရောတော့တတိယတရွေသားသမီးတွေလူစည်းသားသမီးတွေတို့ရှင်ပြူကြတယ်သူရှင်လူထွက်တဲ့အခါရှင်လင်ပြန်တဲ့အခါမှာသူထိုးဝင်းမြညောင်းဆိုတာထိုးရတယ်ပွဲတွေပါတွေတင်းပြီးတော့လေဆုံးပွဲဆုံးတယ်သူမြန်မာဆုံးတယ်ပဲစီတို့စီရတော့ဟိုဂျက်ခူးခေါ်တယ်အဲဂျက်ခူးကိုချော်ပြီးတော့ရတယ်တို့တို့ရကြတူပေါင်းတို့လေဆက်ပြီးတော့သူကဆေးအစီရင်ပါတယ်။အော်ဆေးအစီရင်ပါတယ်။သူကမပေါင်းတွင်းတစ်ဖက်တစ်ချက်ကကြောင်ဆင်းတဲ့နဲ့ဆိုတော့အဲဒီလိုပုတ်လိုက်လို့ရှင်ခုန်တဲ့သွားတာတော့ဒီဆေးဆုံးမဆုံးဆမ်းမှာဆမ်းရပါဘူး။အဲ့မှာခုနကလေးတွေကအပျော်သဘောနဲ့အလိုဆမ်းကြတယ်။ဆမ်းတဲ့အခါမှာဟိုတက်ရှိကိုခိုးတာဘူးပြီးတော့ခက်တာပေါ့နော်။တက်မဲ့အရာဝတ္ထုကိုခိုးတာမခက်ဘူး။တက်ရှိကိုပဲဥမာအိတ်နေတယ်ဆိုလို့ရှင်အိတ်ကဂရင်းကြီးမှထမ်းသွားတယ်ဘာလို့မလို့ဒီကမလို့ဒါဆေးရဲ့အစုံမို့တကယ်တကူရှိလို့ရှင်အဲ့ဒါကိုဂရင်းကြီးဝတ်ထမ်းပြီးတော့ခိုးကွင်းဆိုတာရှိခိုးတဲ့ပစ္စည်းတွေချထားတဲ့ကွင်းအော်အဲ့ဒီကွင်းထဲမှာသွားချထားတာချထားတာဥပြူအင်ကခိုးလာတာပါပြီဇာကြီးပဲခဲ့တယ်ဇာကြီးကတကူကအဲ့လိုရေးပဲရေးခဲ့နောက်တော့ကြမှာသူကမနေ့ကတော့သွားကြည့်တော့ကြာတို့ရခိုးလာဆိုအဲ့ဒါကိုအဲ့ဒီပစ္စည်းကိုသင်္ကန်းနဲ့ပြန်လေးပြီးတော့လဲရတယ်အော်ဒီသားပြောတာပါလေဂျီမနိုးပဲကြည့်မလို့ဝဲကြကြီးတွေမနှိုးခင်မှာကြီးကမနေ့စောနှိုးတာကိုတမီးတို့လည်းမအေးဘူးတမီးတို့ကစဉ်းစားရုံမှထားတယ်ဒါတော့တော်နှိုးယူရတယ်ဟုတ်တယ်တော်တော်နှိုးရတယ်ကြားတယ်ကြားတယ်အဲ့ပုံတော့ဟုတ်တယ်ဟိုတမီးလေးတစ်ခုလောက်တင်ရှင်လို့ဒီဒီဖာမုံးလာပြေးနေညာဘောနော်အဲတာမညဖလာအခါတော်နေဆိုပြီးတော့အဲ့လိုခေါ်ရင်လေအဲအဲ့ဒါလေးတမီးကိုပြောပြတာတာမညဖလာဆိုတာတာမညဆိုတာရဟန်းပြူခြင်းရဟန်းပြူတာဖလာဆိုတာအကျိုးအဲရဟန်းပြူတဲ့အကျိုးတရားတွေကိုခေါ်တဲ့တုံမလို့တမညာဖလာတော့လို့ခေါ်တယ်။အချင်းကျော်ကတော့ဒါပဲ။အဲ့တော့ဒါဘယ်တော့မှဟောတာလဲဆိုတော့တို့သန္တာဥကာလမှာဒီဘိမဒာမင်းကြီးဆိုတာတမျိုးတည်တယ်။ဘိမဒာမင်းကိုသားတော်အစရတကနေပြီးတော့ကျတာလှုပ်ချမ်းပြီးတော့ကျထင်းနှံ့ယူတယ်။ဖခင်ကလှုပ်ချမ်းပြီးတော့ထင်းနှံ့ယူရတယ်။ရှင်မင်းဖြစ်ပြီးနောက်ကျောင်းမလုံဘူး။နောက်ကျောင်းမလုံတော့သူ့ရဲ့အကူသူကနေပြီးတော့ကျတော့ဘယ်လိုပြောမလဲ။သူ့ကိုပြန်ပြီးတော့နှိမ့်ဆက်တယ်။အဲ့လိုနှိမ့်ဆက်သူ့ကို၆လနေလို့ကျညာအိတ်မပြောဘူး။တနေ့တော့ညီလာခံမှာတော့ဒီကြည်ရဲ့လက်တဆောင်မနာပြီးနေပေါ့နော်။ဒါကြီးရဲ့လက်သားလို့ဒါရဲလည်းဆုံးတော့စီစဉ်မတော့ကြည်နေမှာပေါ့။ဒါမှမဟုတ်သူကခင်ဗျားလည်းအကြီးကြီးရရှိနေရလေ။ငါကနေ့ဒီငါရရှိနေတဲ့ဒေါကတွေကိုဘယ်လိုရဟန်းပုံနာလေးစီကိုတွားပြီးတော့ဖြည့်ဖြောက်အောင်ကောင်းမလဲ။ဘယ်ရဟန်းပုံနာကညာဖြည့်ဖြောက်ပြီးနိုင်မလဲဆိုတော့စိတ်ထဲမှာအဲ့လိုဖြစ်မိတယ်။ဖြစ်ပြီးတော့ကျတော့အမကြီးကိုပြောရကြတယ်။အမကြီးကလည်းအဲ့ဒီကတည်းကဟိုခရီးလိုခေါ်ရပြီးဒီချောက်ဆိုရှိတယ်လေ။မြတ်စွာဘုရားခုံတော်လေးကိုဇီဝကအနေမျိုးမြတ်စွာဘုရားကိုပြောပြတယ်။အဲဒီကြောင့်အေးရလို့ဆိုလို့ရှိရင်ဒီညသွားကြမယ်။ဟာမြတ်စွာဘုရားစီကိုဟောပြီးတော့ကြတော့တို့ဒီလိုခုနဲ့ဘုသောကကိုဖြည့်ဖြောက်နိုင်မလားဆိုတဲ့ညွှန်လင်းချက်နဲ့ဇာရဒမင်းကြီးအဲ့လိုတွားတယ်။မြတ်စွာဘုရားနဲ့တွေ့ပြီးတော့ကြတော့အမညာဖလာတော်ကိုဟောတယ်။အဲဒါမညာဖလာတော်ဆိုတာကညာရဟန်းပြုခြင်းရဲ့အကျိုး။ရဟန်းပြုလိုက်ခြင်းအတွက်ဘယ်လိုအကျိုးတွေရှိတယ်လဲဆိုပြီးတော့ကြတော့ဇာရဒကပြောင်းမိတယ်အဲ့ဒါကိုမှမြတ်စွာဘုရားအစဉ်စဉ်ဖြေပြတယ်အဲ့ဒါကိုတာမညာဖလာရဟန်းအကျိုးကိုဟောပြတယ်တော့အဲ့ဒီတော့ပါဒီသံဃာမုန်းလာပြီနေမှာဟောတယ်ဗျာ
အဲဆောင်မလာပြီဒီမှာဟောလို့မလို့တာမင်းရဖလာတော့တာမင်းရဖလာခါတော့နေဆိုပြရကြတာအဲ့လိုတက်မှပြရကြတာကနေ့တရားကိုကျင်းပါကြတာပေါ့ဟာကြောင့်ဟုတ်နေတူရတော့ဘူးတရရပါပါဟေးသာပါကောင်းတယ်ရေးအဲ့လေးစာအတမီးတုတ်ထားဟာโอเคဟာလေးပါငါတို့ငါတို့မိလေသူစမ်းစမ်းစားကြည့်မာရကြမြေကြီးတော့ပါလားဒီနေ့စေးပုံးခါဆိုတော့တချင်းချင်းဆိုပါမယ်ဆိုတော့ငါကတိုင်းယူနေတော့အားလို့အဲဒါဆိုလို့ရှိရင်အဲဒါဆိုလို့ရှိရင်ငါတို့မိလို့ပြောပါပါနဲ့အေးစေးလို့အာပါရနာဟာနီလို့တဲ့မဟုတ်ဘူးနာကြီးတော့မဟုတ်ဘူးအဝေးကနေပြအဝေးကနေဆိုဝူးဝေးကနေလို့ရှိရင်နည်းနည်းဝူးပြီးပေါ့မှလို့တင်တယ်ဒီမှာကိုအနမရှိနေပါတယ်Then I will go away though, missing.